တချို့တွေကဥမတောင်မှတီလာဆောက်မှလေးပဲတက်နိုင်မှမဒါမျိုးပြောချင်အဲ့ဒါကြီးကြလက်မခံလက်မခံဆိုတာဟိုအဲ့ဒါကြီးကြတော့ဒါရှေ့တုန်းနေကနေတော့တတ်မှတ်ထားတယ်မှားယုံနဲ့အယူဆရလို့ပဲညီမတော့အမှန်တရားအဲ့လိုကိစ္စတွေကဒါယူနေလို့လားအဲ့လိုမျိုးကြီးရှောက်ပြီးတော့ငါအဖြစ်အရင်ဘယ်လိုကြိုးစားပြီးလို့ငါတို့ခက်ကပါညာဒါကအမှန်တမ်းပြောရင်လက်ရှိအခြေအနေခြေနေမှာဒါဘသူကထိတ်မှရှိလေဒါမျိုးကပိုအရေးကြီးဆုံးပဲလေအဲ့လိုမျိုးတွေမကောင်းဆိုတဲ့လူတွေကိုလုံးဝထိတ်စကားတွေမပြောတော့ဘဲနဲ့ဒီကိစ္စတွေကိုလုံးဝအရေးကြီးမလို့တော့အဲ့လိုကျင့်ဖယ်ထားတာအကောင်းဆုံးပဲသီလားလူတစ်ယောက်ကိုပညာပေးပြီးလို့ကျင့်ဖယ်ပြီးလို့ဆိုအဲ့လိုလုပ်တာအကောင်းဆုံးအဲ့လူရဲ့မကောင်းတဲ့အချက်တူထက်ခါတခါတင်ပြနေရသူ့ကိုပို့ပြီးတော့လေလူတွေစိတ်ထဲမှာဟိုအမတ်တရားလူတွေတိအောင်လုပ်ပေးသလိုဖြစ်နေရပါဘောနော်လာပါနည်းနည်းမဟုတ်တော်တော်ချားနေတာတော်ချားနေဆိုတော့အဲ့လိုပေါ့နော်စိတ်တည်မကောင်းစိတ်တည်အဆင်မပြေဘူးပေါ့နော်ကိုကအဲ့လိုမျိုးအမှုပညာလုပ်ဆိုတာဒါရှင်းပြသူများဖြိုပြရတယ်လို့ဆိုဒီဖြိုပြမှုတွေဆိုတာစိတ်တည်လန်းစက်နေမှာလုပ်လို့ရမှာဆိုတော့အဲ့လိုမလုပ်တာပေါ့နော်ပြီးတော့မလုပ်သိဘူးလေထင်းတဲ့အချိန်ကြီးလည်းရှိခဲ့တဲ့အတွက်လုံးဝမလုပ်ပဲထိုင်နေရလဲပါတယ်ပြီးတော့တချို့ကိုမှလုံမယ်ဆိုတော့ရပါတော့ဥမာပွဲတက်တီပြောဝဲရှိဝဲပါတီဖိတ်တိုင်းများရှင်မတော်တာတသက်အဲ့လိုလေမလုပ်တာတသက်ကိုနေနေရအဲ့လိုမတင်တော့ဘူးလို့ထင်လို့လေအားကြောင့်ဟိုတော်တော်မျက်နှာနာရတာရဲ့ကို့အတွက်ဟိုဘယ်လိုခေါ်မလဲတော်တော်အဆင်အကျိုးမြတ်တွေတော်တော်အဆင်ပြေသွားမယ့်အရာမျိုးသူများလည်းအဆင်ပြေသွားမယ့်အရာမျိုးတွေလောက်ပဲမလွဲ့တာမရှောင်သာတဲ့ပွဲတွေလောက်ပဲတက်တယ်ဒါမဲ့အခုတော့မနီယာလောက်ဆမနီယာဆပြီးတော့ညီမပြန်ပြီးတော့ဖိုတိုရှူတင်လေးတွေဟိုရိုက်ဖို့တိတ်ထားတဲ့ဒီတပုတ်ဆရာတွေတော့ပြန်ရိုက်ပေးနေဥပမာပေါ့နော်မလုတ်နဲ့ဆိုတဲ့အချိန်ညူကြရင်တော့မလုတ်ပဲနဲ့ခဏနေလိုက်ပေါ့ဒီမှာဥပမာပေါ့ဟိုညီမလေးတို့လည်းသွားကြပါပဲတခါကျပါတီပွဲတွေ night ဒီ night out ထွက်တာလည်းသွားတာပဲတောင်းတော့မတင်တော့ဘူးလေတည်ရမလားဟိုဒီလိုသွားတယ်မတင်လဲရတယ်လေဘာမှမဖြစ်ကိုသွားရဲ့ကိုရောက်ပြွားပြီပေါ့မဟုတ်လားလူတွေတိစရာမှမလို့လားဥမာမဟုတ်တာမဲလူတွေကိုတော့တောင်းတော့မပြောပါဘူးဒါပေမဲ့များသောအဖြစ်ပေါ့နော်အမှုပညာရှင်တွေကတော့ဂယုတဆိုင်နဲ့ဒီလိုမျိုးပျော်ရွှင်တဲ့ပုံတွေဆိုတာဂယုတဆိုင်နဲ့တော့တင်တာတော့ပို့ပြီးတော့ကောင်းတာပေါ့နော်အဲဘာကြောင့်လဲဆိုတော့ဟိုသူတို့ chip ခင်တဲ့လူတွေအများကြီးရှိတော့ဟို iDrop ဖြစ်တက်မှတ်တဲ့လူတွေအများကြီးရှိတော့ကိုရီးယားလိုရက်တရားနောက်ကလူတွေအတွက်အလိုအတူတူစရာအကြစရာတုံမဟုတ်လို့အတူမြူအဲ့လိုပုံစံတွေအများကြီးမှရှိတဲ့အတွက်တချို့အရာတွေကကြာကိုကအမှုပညာရှင်လုံးမယ်ဆိုတော့ဟိုရှောင်ရင်ရှားရလေးပြီးတော့တိတာတိတိမမြင်စင်းနေဒါမျိုးလေးရနေပေါ့နော်ဘဝအခြေအနေတွေလည်းအများကြီးရှိတဲ့အတွက်ပေါ့နော်လှုပ်တော့လှုပ်တဲ့နေဟိုဒါပေမဲ့ဟိုဥမားတောက်မှတီလာဆောက်မှဆိုစကားတော့ကြတော့ညီမလေးတို့အဲ့လိုမျိုးစကားလည်းရှိတယ်လေတချို့တွေကဥမားတောက်မှတီလာဆောက်မှလေးပဲတက်နိုင်မှမဒါမျိုးပြောချင်အဲ့ဒါကြီးကြလက်မခံလက်မခံဆိုတာဟိုအဲ့ဒါကြီးကြတော့ဒါရှေ့တုန်းနေကနေတော့တတ်မှတ်ထားတယ်မှားယုံနဲ့အယူဆရလို့ပဲညီမကတော့ထင်တယ်အဲ့လိုမျိုးဘယ်လိုခေါ်မလဲတော်တော်ကြီးအဆင်မပြေတာရင်နောက်ကမိသားစုတွေကနားလည်လို့ရတယ်ဒါပေမဲ့တချို့အရာကြီးကတော့ရှောင်တင်းနေဆိုလေအရာကြီးတော့ရှောင်လိုက်တာတော့ကောင်းပါတယ်သိတယ်မမတ်လောဝမဖြစ်ဘူးအဲ့ကြောင့်လေဒီချိန်ကြီးကိုပဲနေရမှမရဘူးမြောက်လေကိစ္စမရှိပါဘူးတည်ရမှာကိုကငါအဲတချိန်ညရင်ဥမာပေါ့ကလေးတွေမွေးလာတိုင်းအလောင်းတွေကြက်လာမယ်ဆိုတနေ့ကြရင်မမေကဒီလိုမျိုးအမှုပညာလုပ်လုပ်ခဲ့တယ်ကျူးစားခဲ့တယ်ကျူးစားခဲ့ရပဲလေပြီးတော့ကိုကမမကန်ကျူးစားခဲ့ရပဲအဲ့တော့ဘာမှမဖြစ်လာရပုံမှာဝမ်းမနေဘူးတည်ရမလားဘာကြောင့်မဖြစ်တာလဲဆိုတော့အဲဥမာပေါ့မမေကခဏငါတမီးလေးကိုယူရီးယားလောက်မှမွေးရင်တော့ငါတမီးကအောင်မြင်မှာဟိုမဟုတ်လေဟိုလိုအပ်ဟိုအဲ့လိုမျိုးကို့မှာခြားပြခွင့်ရတဲ့ဥစ္စာမရှိဘူးအဲ့လိုခြားပြဖို့တည်းလေအခွင့်အရေးတွေကိုမပေးဘူးသွေးသားရင်းရအောင်အမှုပညာလောကထဲမှာနာမည်ကြီးတွေသွေးသားမကိတဲ့လူတွေရှိရပါတော့အဲသူတို့ကလည်းဟိုခေါ်ရိုက်မယ်တကယ်တကယ်ကြရင်ဟိုမှာဖြစ်ခဲ့ဦးတော့ပေါ့လားဒီညီမနိုင်ငံမှာကအာဒိုင်လုံးညီထွေနေနိုင်မဘယ်လိုမျိုးလဲဆိုဥမာပေါ့ဒီလူကအမားတွေကိုလုံနေရပါတော့အဲ့ဒီလူအမားတွေလုံနေမှားနေရအောင်လေမှန်တယ်လူလိုက်ထောက်ခံပြောရှင်နေသူတို့ရဲ့အချိန်တိုင်းမှာအဲ့လိုမျိုးပုံစံဆက်ဆံခံမှသာအဆင်ပြေတယ်အဲ့လိုဆိုရင်တော့အဆင်တော့မပြေဘူးပေါ့အဲ့တော့ကိုယ့်ရဲ့အဆင်မပြေမှုပေါ်မှာညီမကအားကြောင့်စိတ်တက်မကြတာလေညီမအရင်ကျူးစားရင်မဖြစ်လောက်သူများရေဆိုညီမကိုကြည်ရှင်မောတယ်ဒါညီမကဘာမှမဖြစ်ပါဘာလို့လဲဆိုတော့အမှန်တရားနဲ့မဟုတ်ပဲနဲ့ဒီလိုအမားတွေနဲ့ပဲဟိုဟာအဲ့မှာမှဟိုတော်တော်များများကဘလူလူတွေကအောင်မြင်ရလဲဆိုတော့တကယ်ရေချစ်ရှိရလူလည်းရှိပါတယ်အောင်မြင်တဲ့တမှာတကယ်တော်လို့အောင်မြင်လာတာလည်းရှိတယ်လို့ညာတော်အဖြစ်ကတော့ညီမပြီမလိုက်လို့ညီတွေနေတက်လို့အကက်ကောင်းလို့ဒါမျိုးတွေပေါ့နော်သိရမလားဘာပြေးလိုက်ရလို့ညာပြေးလိုက်ရလို့ဆိုတာအမှန်နေပဲအဲ့လိုလူမျိုးတွေကပို့အောင်မြင်တာပေါ့အဲ့ဒီမှာကိုရီးယားကြောင့်ငငယ်ကမသိဘူးပေါ့နော်ဘဝကိုယူယူတတကျူးစားပြီးတော့ဟိုကိုလေးကျူးစားမယ်ကျူးစားရင်တစ်ချိန်မှာတော့ငါတို့ကအောင်မြင်မှာပဲဒီလူမျိုးတကယ်ကိုစာအုပ်တီတွေရလို့ထင်ပြီးတော့အဲ့လိုဖြတ်တန်းလာတဲ့အခါမှာတကယ်လက်တွေ့မှာတော့ယူသားတာလည်းမရဘူးကြိုးစားလို့လည်းမရသေးဘူးကဲပုံမှာပါတင်ခန်းစာတင်ခန်းစာရှိ
ကိုကိုအပြစ်မတင်တဲ့ဥမာဘောနောငါဒီလိုဘွားအခြေအနေမျိုးလို့ငါအဆင်မပြေတာမအောင်မြင်တာဥမာဘောတနည်းဆိုကောင်မလေးတော့ကသူ့အချက်မခံရတာသူ့ရဲ့ ကိုကိုအပြစ်မတင်ရဘောနော်ဟိုပြောချင်တာစိတ်ဓာတ်မကြဘူးဒီလိုအခက်အခဲတွေကြုံလာတဲ့အခါမှာလည်းအေးစိတ်ဖြစ်ဖြစ်ကျွန်ကိုကဒီနိုင်ငံမှာတချင်တော့ရဒီနိုင်ငံမှာလူဖြစ်လာတဲ့ကံကတော့ကဲအဲ့လိုမျိုးပဲဘောနော်သိရမလားအဲ့တော့ဟိုဒီနိုင်ငံမှာလူဖြစ်လာတဲ့ဒါမဲ့ငါ့ရဲ့စိတ်ထဲကတော့ဒီလိုရှိတယ်ဒီနိုင်ငံရဲ့အနေထားရတော့ဒီလိုသွားမယ်ဒီပတ်ဝန်းကျင်ကဒီလိုရှိတယ်ဒ
မရှိဘူးကိုရလာမယ်အကျိုးမျိုးကိုသိပြီးသားပဲလေလက်ခံနိုင်ရမှာပဲဟုတ်လားအဲ့လိုမျိုးပေါ့ဒါလိုပြောင်းလဲရင်တော့ပြောင်းလဲလို့ရရတယ်ဒါပေမဲ့ညီမကလေအဲ့လိုလေးတိလာဟိုဖန်သားပြင်နေဒီပေါ်မှာသားလေညီမတိ့ဥဆောင်တာတိ့ဥဆောင်လိုက်မယ်အပြင်မှာတော့ညီမအဲ့လိုမျိုးဘယ်လိုမှပြောင်းလဲလို့မရဟတ်ဆောင်မနေတတ်ဘူးညီမချစ်ခင်မှာပဲချစ်ခင်တယ်လို့ပြောလို့ရတယ်အဲ့လိုငငယ်လေးတွေကလေဘလို့မှအဲ့လိုအရာတွေပေါ်မှာလေဟိုမကောင်းတဲ့စိတ်ဆိုတာမျိုးအဲ့လိုမရှိရတဲ့အတွက်အဆင်မပြေဘူးဒါပေမဲ့ဝမ်းလည်းမနေပါဘူးအစ်စီပါပဲပြောချင်တာတော့လေဒါဘာမှမဟုတ်တာတဲ့အောင်မြင်ချင်းဆိုတာလေခဏပဲလေသိရမလား तू ဘလောက်အောင်မြင်ပါလဲမဟုတ်လားအောင်မြင်တာဒီနိုင်ငံကတော့ပူတော့အောင်မြင်မှုလွယ်သေးတယ်ဒီလားအောင်မြင်တဲ့နီးလဲနေလေအများကြီးရှိတယ်ဒီလားနည်းနည်းလောက်လေးပဲတချို့အရာတွေမှာတိတ်ခါကြသွားမှလွယ်ပြီးတော့အောင်မြင်မှုအရန်လွယ်တဲ့အရာတွေအများကြီးရှိတယ်အဲ့ဒီမှာမှအဲ့အောင်မြင်မှုကြာရှည်ထိန်းထားနိုင်ဖို့ဆိုတာခက်တာလေအဲ့တော့အခုဘသူ့မှာဒီနိုင်ငံမှာအဲ့လိုမျိုးအမှန်တိုင်းပြောတာအဲ့လိုကိစ္စတွေကဒါယူနေလို့လားအဲ့လိုမျိုးကြီးရှောက်ပြီးတော့ငါအဖြစ်အရင်ဘယ်လိုကြိုးစားပြီးလို့ငါတို့ခက်ကပါညာဒါကအမှန်တိုင်းပြောရင်လက်ရှိအခြေအနေခြေနေမှာသားဘသူကထိတ်မှရှိလေဒါမျိုးကအပိုအရေးကြီးဆုံးပဲလေဆိုတော့ဒီနိုင်ငံနဲ့ဒီနိုင်ငံမှာအဲ့ကိစ္စမျိုးတွေကမဖြစ်သင့်ဘူးလို့ထင်တာပဲတကယ်မသူများစီနိုင်ငံမှာဆိုအဲ့လိုမျိုးမရှိဘူးဥပမာပေါ်တော့လူတယောက်ကကာရက်တာမကောင်းဆိုလို့ရှိရင်အဲ့ကာရက်တာကမူတည်ပြီးတော့သူများနိုင်ငံမှာဥပမာကိုရီးယားမှာဆိုလေဥပမာတော့အိမ်တော်ရှိတဲ့ဒါရိုက်တာနဲ့မင်းသမီးလေးတယောက်ယူလိုက်လို့အဲ့မင်းသမီးလေးအနုပညာလောကကနေပြောက်ကွာသွားတော့အဲ့ဒါရိုက်တာလေးအရန်တော့ဝင်မဲ့အနုပညာလောကတွေဆက်မလို့ရတော့ဘူးအဲ့လိုပဲဆက်ချက်တာလေးအဲ့လိုမျိုးပေါ့နော်ဟိုဖုံးနဲ့ချက်မိလို့မင်းသားလေးဒီအဲ့ Fluson Flower ရဲ့မင်းသားလေးအနုပညာလောကကနေခုချိန်ဒီလုံးဝပြောက်ကွာသွားအဲ့လိုပြည်သူတွေကကျင်တာအမှန်တကယ်ဆိုဒီနိုင်ငံမှာလေအဲ့လိုရှိတင်နေအာချီမှုခွန်ရဲ့အကိတ်ခွန်ရဲ့ဆိုတာတကယ်ကြီးအမှန်ပဲဒီနိုင်ငံအဲ့ဒါအဲ့လိုမျိုးမဟုတ်ပဲねတကယ်မကောင်းဆိုလို့ရှိရင်ပညာပေးတဲ့အနေနဲ့တချို့လူတွေလုံးဝပြင်ပလန်ဟိုအကူရောမီဒီယာတွေရောအကူရောမားရဲ့မီဒီယာတွေကဒီလိုဟာမျိုးလို့မထည့်နေတော့လုံးဝသိရမှာဒါဆိုအလိုလိုပြောက်ွယ်သွားမှာပဲထပ်ပြီးတော့ထည့်ပြီးနေရသူတို့ပို့ပြီးတော့နေရရတယ်လို့ဖြစ်သွားမှာပဲသူတို့ကအဲ့ဒါကိုအကောင်းလို့မမြင်မင်းねဟာဘာဖြစ်လဲနာမည်ကြီးွားကြီးငါနာမည်ကြီးနေပြီးရင်ဒါမျိုးတွေအဲ့ဒါတကယ်မားနေတဲ့အရာပဲအဲ့လိုလူမျိုးတွေမကောင်းဆိုတဲ့လူတွေကိုလုံးဝထည့်ပြီးစကားတွေမပြောတော့ဘဲနဲ့ဒီကိစ္စတွေလုံးဝအရေးကြီးမလို့တော့အဲ့လိုကျင့်ဖယ်ထားတာအကောင်းဆုံးပဲသီလားလူတယောက်ကိုပညာပေးပြီးလို့ကျင့်ဖယ်ပြီးလို့ဆိုအဲ့လိုလုပ်တာအကောင်းဆုံးအဲ့လူရဲ့မကောင်းတဲ့အချက်တူထက်ခါတခါတင်ပြနေရသူ့ကိုပို့ပြီးတော့လေလူတွေစိတ်ထဲမှာဟိုအမတ်တရားလူတွေတိအောင်လုပ်ပေးသလိုဖြစ်နေရပါတော့ဘာလို့ဆိုတော့ဒီမှာပညာတက်ဦးရေနေပါတဲ့အခါဒီမှာယူတဲ့အယူတွေကမှားနေရလေဒီမှာအဲ့လိုလမ်းလွဲနေကြပါဘောဥမာပေါ့အဲ့လိုမျိုးဖြစ်တာအဲ့လိုမျိုးတွေကပို့ပြီးတော့အဆင်ပြေမယ်လို့ထင်တယ်ညီမကတော့လေအဲ့လိုမလုပ်သိဘူးအဲ့လိုမကောင်းတဲ့လူတွေကိုကျင်ပယ်ထားလိုက်တာတော့အပိုကောင်းဆုံးပဲသူများနိုင်ငံမှာဆိုအဲ့လိုပဲဒီနုပညာရှင်တယောက်ရဲ့ character ကိုကြည့်ပြီးတော့ဆုံးဖြတ်ကြတာလေဒီနိုင်ငံမှာအဲ့လိုမဟုတ်ပျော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 ်ပြီးမိအဲ့လိုမျိုး